可以讲你阿不是得个地钱呢？得个你妈哩个企业家地钱呢？两铺头没？是有的哇！哎妹，不是得点没用家，用错哩。用错哩个，你咋没信？我那么样没信啊？你说没用家，我买那个那个，哎，你是买那个高哩？你都可以都，哎，给没他了。啊 ，single 不呢？真的，那我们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 那我show 来下午呢，show 来下午，麦克斯因说 series 里面也看的呀，那汤森呢不，那汤森呢，森森呢那种片呢，那查比，那罗密欧，年龄的话，我都话年龄，我讲的记得，都一流记得，全部拉巴，年龄的话，哎，蛮立马多比，麦克斯你蛮了解的，很有，得力，哎，我讲的对呀，哎，都见了，喏，哎呀都都啊，鸡啊，你也吃不够的。哎呀，就那都突然露鸡啊，你那啥？OK 啊。都啊，人类嘛嘞，把土土啊，我们都啊，就那土人土嘛，把手把那他掉嘛，那掉嘞。对呀，就掉他了，哎。我不老实，我那要洗嘞，是吧？不然得股票票钱嘛嘞。吃了，困了。困嘞，阿喵，困嘞睡不着嘞。十二个，我们那了，哎，咋啦？你看，讲你阿不是得个地钱呢？得个你妈哩个企业家地钱，两铺头没？是有的哇！哎妹，不是得点没用家，用错哎！用错一个，你咋没用？他们俩没用家呢，是用家，买那个呀，那个哟，哎，你是买那个高哎？就没包人家吗？嗯，那人家都丢了。包人家没？哪买的？米里个，这个钓上来高呢，比着米包来，伊安滴得得，你妈里钓，比着卤味嘛嘞，放点沙参木嘞，拉高呢，爸爸个比着呢，你妈里吧，哎着，你里都可以都，哎，给米他了，再来一个，哎，给我讲我呢，给我说了现在有伊来吃嘞，哎，今朝来伊安高呢，对不啦？每个里所以，阿哥我们家是带出来不呢？哎呀，给我妈嘞，比啥米细的有说，哎，你还没把我来那边，全部。啊，关侬啊 ，single 不喏，真的，老，我屋里头咩，真的为呢是干嘛哩？做干嘛搞？你看真的，所以不得的，真的刘娇玉哩，刘娇玉哈，都搞的。OK 吧。啊，啊不，后来也嘛，没留再给来，就。嗯。真好漂亮，真好，俺们熬的毕业了，俺们苗家没立没再嘛说。嗯。俺们过年嘛，留他苗都收啥了？呀，好的。干嘛？你要出来干嘛？要出来干嘛呢？不跟见你呢？好的。阿六问你打架没得？你要保住他嘞，阿六。哎，都是老铁吧？都老你打架没得？姑娘就叫，姑娘都是铁的，还下吧？老不得劲。那我们讲话也妙嘛，喏，都是说你要你那边啥呀？都是俺老铁吧？都是俺老铁吧？嗯。明天我就去了，我明天我再给你，我再来干嘛？你过来。你还是要不？
ဒါပေမဲ့ကိုအမနာနော်ပြောလို့ရတယ်ဟုတ်လားတကယ်လားဒါပြောပြီးမှပြောမယ်အဲ့ကိစ္စအဲ့ကောင်းမင်းကအမေလေးဘလို့ကောင်းလေးနဲ့မှာဆိုင်နေလို့ရှင်လဲအော်ဒါကျွန်တော်ညီမလေးနဲ့ live ဖတ်တယ်ကျွန်တော်ညီမလေးကလည်းနှစ်သက်တဲ့ဘာသူမဆိုဟာဘာသူမဆိုအကိုမလို့ရတော့ဘာသူမဆိုအဲ့လိုမျိုးတားကောင်းလေးရှိတယ်တားကောင်းရတာလေးရှိတယ်လေအဲ့လိုတားကောင်းရတာလေးဘာသူမဆိုကိုညီမလေးသဘောတူပါတယ်မိပါတယ်သဘောကြအောင်မဟုတ်ဘယ်လိုကောင်းမင်းကဆိုဘယ်လိုကောင်းမလေးဆိုနဲ့ပုံနဲ့ပြောပြတာနော်အင်းတည်ရနော်အပပလိုက်အောင်ပြည့်တယ်ဘာသူမဆိုဆိုရတဲ့အကိုလည်းသဘောကျတယ်သူပေါ့နော်သူပေါ့နော်အဲချောချောလေးလားအဲပေါ့ချောချောလေးပေါ့ချောရမှာလားချောရမှာပေါ့ကိုကြီးကိုကြီးချစ်တယ်လို့ဘာမှမလုပ်ဘူးအဲ့တော့ကိုမိကလည်းမတိုင်ဘူးအစတော့လေးထောင်ဆောင်ချက်ကိုဖေးချက်လေးဖြစ်တယ်ဟုတ်လေညနေမှာချုပ်ဖို့အကောင်းဆုံးပဲဒီခုခုမြေကြီးကတော့ဘာလို့ရှိလဲညနေမှာချုပ်ဖို့အကောင်းဆုံးမဟုတ်ညနေလေးကချုပ်ဖို့အကောင်းဆုံးဟာတခုလုံးခုလုံးဟဲ့ရှားပါအိုက်ပြီးနောက်ခုလိုက်ကြည့်မှရအောင်ကြွရမယ်ကြွရမယ်အခုပါတယ်မဟုတ်အရင်ကြွရမယ်အကိုကကြတော့စိတ်ထားလည်းကောင်းတယ်နော်ပြောကြရနော်နော်ဖြူစင်တယ်ပေါ့နော်ကြားလိမ့်မယ်အရင်ကဖြူစင်စင်လေးနဲ့ဝတ်ထားတာပါကြည့်ပါလားဖြူရအောင်လေစိတ်ထားဖို့ပြထားတာโอเคเออซิงဆိုတော့ซิงကားရဲ့ဆက်သဘောလားซิงကားရဲ့ကက်လို့မရအောင်တုံးတောင်းအဲအဲ့ဒါကြောင့်မဟုတ်အပြူကြီးဖြစ်နေတာဟာအဲမေလေးကဟိုမေလေးလို့ပြလိုက်တယ်ဖိုင်ရုံးနေအာမေလေးလို့ပြလိုက်တာနဲ့မေလေးအပြုံးပေါ့ပရိသတ်တရားရောဂျာဒီကနုပညာမောင်နှမတရားရောမေလေးလို့ပြလိုက်တာနဲ့အပြုံးလေးကိုပြင်နေတယ်သူ့အပြုံးလေးဆိုအရင်ချစ်ဖို့ကောင်းတယ်ချိုးတယ်เนาะညီမလေးเนาะအခုအဲ့ share လိုက်တော့ share လိုက်တော့เนาะအခုနဲ့အထူးစမ်းနေအဲ့လိုမျိုး music video တွေတို့ပြီးတော့အခုလိုမျိုးဓာတ်ပုံရိုက်တွေပေါ့နော်ကလန္နာတို့တခြားအနုပညာအရှောင်းမွေးမတူတူများတယ်ဒါပေမဲ့အဲ့လိုကွဲတက်တွေပါတယ်ပေါ့နော်အဲ့လိုရုပ်ရှင်တွေပါတော့မဆုံးဘူးသိဘူး series တွေမဆုံးဘူးသိဘူး series မဆုံးဘူးသိဘူးဆိုတော့အဲပရိသတ်တွေများဆုံးစီခြင်းနဲ့အတွက်အဲဆုံးတော့ဆုံးမှာပါဆုံးမှာပါတော့လည်းကားရိုက်နေအာကျွန်တော်လည်းကားရိုက်နေမှာဆိုတော့တကယ်ရိုက်မဲ့ကားကြတော့နှစ်ယောက်ချိန်မပေးနိုင်တော့မဆုံးဖြစ်တာတို့ပါလို့ရှိရအဲ့တော့ကျွန်တော်နှစ်ယောက်တကယ်လို့အဲကားရိုက်တစ်ခုခုစုံပြီးတော့ရိုက်ကူးပြင်ရင်လည်းပတ်သက်ကြီးအားပေးပါလို့ပြောချင်ပါတယ်ခင်ဗျဟုတ်အဲ့လိုပဲပြန်လည်းမဟုတ်ဘူးလေအင်းမေလေးကလည်းဘာပြောသူကအခု character လောက်ထားတာဟိုဝါနုတည်ရလေအဲ့တော့ तू လောက်ရမယ် character တွေအများကြီးကြံနေတယ်လေအများကြီးကြံနေတော့ကြောက်မလို့မေလေးလည်းသူကိုလာပြီးတော့ယုံကြည်သွားအနန္တ character မှာမြောက်သူပုံဖော်ချင်တယ်လေအဲ့တော့ကြောက်မလို့သူဒါရေးအရင်လောက်အောင်မယ်လောက်ပြီးမှအဲပေါ့နောက်ပိုင်းမှာကို character ဘယ် character ကိုအကောင်းဆုံးလောက်အောင်လဲဆိုတာတဖြည်းဖြည်းပေါ်လာမှာပေါ့နော်ညီမနော်ကရီတာရဲ့ဆဆလုခာတောင်ညာစိုးသွမ်းအဲ့လိုပါတယ်အဲ့လိုလုံးချင်နေမလားလောရန်အောင်လေဟုတ်တယ်အဲ့လိုမျိုးကားထဲမှာလွတ်လပ်ပုံစံတွေ့ရမှာအဲ့လိုကိုစိုးလူနိုင်နေပါလေအရင်တော့ကားထဲကိုတွေ့ရမှာအဲ့လိုတဲ့ရအဲ့အကုတ်ရဲ့ဇလန်းတွေကြိုက်တယ်ဟိုအကုတ်ကားလေးကုံတော့ကသူကလည်းသူ့ရဲ့ကရီတာနဲ့သူကုံတော့မိုက်တော့အကုတ်ပြောလို့ပါလေခုနဟိုနောက်ထပ်ကရီတာအများကြီးလောက်အောင်မှာဆိုတော့ကြည့်ရအောင်ပါကြည့်ရအောင်ပါဘောတော့ကြိုက်ပါလေအများကြီးလောက်ရတယ်လောက်ရမှာကြံသေးရလေပုံစံလေးကဟမ်ပေါ့ခရိုက်တာတွေလက်များစွာကြံသေးတယ်โอเคပါအခုကျွန်တော်တို့ရဲ့မောင်နှမနှစ်ယောက်ကိုချစ်ခင်အားပေးကြတဲ့ပိသက်ကြီးရှိလို့သာလင်းကျွန်တော်တို့တွေအခုကိုချစ်တဲ့အနုပညာလမ်းကြောင်းမှာရှောင်းလမ်းခွင့်ရနေတာပေါ့နော်အဲ့တော့ကြောင့်မို့လို့ပိသက်တူတယောက်ချင်းစီတိုင်းဟိုဒီနေရာနေပြီးတော့ကာရာပြုတ်ရင်ရှင်းသူတင်ပါဆိုတော့အကြောင်းပြောကြချင်ပါခင်ဗျာဟုတ်ကဲ့ပါပိသက်ဒီအားလုံးလည်းကျမချမ်းသာကြပါစေပြီးတော့ဒီကိုဗစ်ကာလမှာဆိုလို့ရှိရင်ကျမကြီးကိုအထူးပြုစိုက်ကြပါလို့ပြောချင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါ bye bye